ပြည်သက်များအားလုံးပဲမင်္ဂလာပါရှင် SMC မြန်မာကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်လက်တလောကာလမှာ American လေတပ်ကတော့ Lockheed Martin က Laser လက်နက် system တွေကိုအဆင့်မြင့်တင်ဖို့ကြိုးစားနေပါတယ်အခြေခံအဆင့်အနေနဲ့တပ်လေယာဉ်တွေမှာလေယာဉ်ဖြတ်လက်နက်ကိရိယာတွေနဲ့စတင်တပ်ဆင်ပေးခဲ့ပါတယ်ဒါပေမဲ့အချက်လက်ရဆိုရင်တော့ Laser တွေကို Helicopter မှာစမ်းသပ်ခဲ့ပြီး New Mexico ကစမ်းသပ်စစ်ဆေးမှုတွေကိုအောင်မြင်ခဲ့တယ်လို့သိရပါတယ်Helicopter တစ်စီးမှာ Laser လက်နက်တွေကိုပထမဆုံးတပ်ဆင်ခဲ့ပြီးနောက်ပိုင်းမှာတော့ Command and Conquer ဗီဒီယိုဂိမ်းတွေကလိုမျိုး Helicopter တွေကို Laser လက်နက်နဲ့တွဲမြင်သွားဖို့ရှိပါတယ်။လက်တွေ့မှာတော့ပင်လယ်အခြေစိုက် Laser Platform တွေနဲ့ကျပြန့်တဲ့မြေပြန့်အခြေစိုက်စခန်းတွေမှာတွေ့မြင်လာပါပြီ။ဝန်ဆောင်မှုတွေကိုတော့လာမယ့်နှစ်ကာလအနည်းငယ်အတွင်းမှာမြဝချင်ချင်တွေ့မြင်နိုင်တာဖြစ်ပါတယ်။အချက်လက်တွေအရာ Laser လက်နက်တွေကိုအကြီးကလက်နက် system တစ်ခုဖြစ်တဲ့ drone နဲ့အကွာဝေးမြင့်ဒုံးကျည်တွေအတွက်အကြီးကထားရှိရပါတယ်။ Star Wars ရုပ်ရှင်တွေကလို့Laser လက်နက်တွေကိုအစိမ်းရောင်အနီရောင်အလင်းတက်နေတဲ့တရုတ်ပြထားပေမဲ့1960ခုနှစ်ထုတ် Star Trek ထဲက Laser လက်နက်တွေကတကယ်လက်နက်အစစ်နဲ့ပို့ပြီးတော့နှိစက်ပါတယ်။ Photon ခေါ်အလင်းတန်းတွေကိုစုစုံပေးနေတဲ့ရှောင်းစီတန်းနည်းပညာတစ်ခုဖြစ်ပြီးတော့ပြစ်မှတ်ကိုတိတိကျကျပစ်ခတ်နိုင်ပါတယ်။အဆိုပါရှောင်းစီလိုင်းတွေကပြစ်မှတ်ကိုပစ်ခတ်ဖို့အတွက်စက္ကန့်အနည်းငယ်လောက်အချိန်ယူပြီးတော့ဖြည့်ဆည်းနိုင်စွမ်းကအင်မတန်မှပြင်းထန်ကြပါတယ်။ Laser လက်နက်တွေကတကယ်ကိုစွမ်းအားကြီးပေမဲ့ Star Trek ထဲကလက်နက်မျိုးမဟုတ်ဘဲနဲ့လေယာဉ်ဖြတ် Laser လိုင်းတွေကမျက်စိနဲ့မမြင်နိုင်ပဲလေထုထဲကိုထိုးဖောက်ဝင်ရောက်နိုင်ပါတယ်။အင်မတန်မြင့်စင်လုံးနဲ့အရှိန်နှုန်းကြောင့်အဆိုပါရှောင်းကြီးတွေကိုမျက်စိနဲ့မမြင်နိုင်ပါဘူး။ဒီကနေ့ခေတ် Laser လက်နက်ကတော့ပြစ်မှတ်ကိုလောင်ကျွမ်းအောင်ဖျက်ဆီးတာမျိုးဒါမှမဟုတ်သူ့ရဲ့ဖျက်ဆီးနှုန်းနဲ့ပောက်ကွဲတာမျိုးကြီးကိုလှုပ်ဆောင်နိုင်ပါတယ်။ကြီးစံနေဒုံးကြီးတွေသုံးရမယ့်အစားဘာကြောင့် Laser လက်နက်တွေအသုံးများတာလဲဆိုတော့Laser တွေကအင်မတန်တိကျတဲ့အပြင်စစ်စံရေးကိုမြင်ဆက်ဆန်လှုပ်ဆောင်နေလို့ပါပဲအလင်းလန်ဒီပါလောက်ညံဆန်နေတာမို့လို့နေဆွဲငရာတက်ရောက်မှုတံကိုလည်းမခံကြပါဘူးလာနေတဲ့ဒုံးကျည်နဲ့လို့အရှိန်မြန်ဆန်တဲ့လက်နက်တွေကိုတားဆီးဖောက်ခွဲနိုင်ပါတယ်Laser ရဲ့တိကျမှုကလည်းပြိုင်မက်တွေစီတောက်ရောက်စရာမလိုပဲပင်လယ်ပြင်ပေါ်ကသင်္ဘောတွေဒါမှမဟုတ်မြေပြင်အခြေစိုက်စခန်းတွေကနေအကွာဝေးထိန်းစနစ်နဲ့ပစ်ခတ်နိုင်ပါတယ်အတန်နှုံးဆူညံမှုလည်းမရှိမျက်စိနဲ့လည်းမမြင်နိုင်တဲ့အပြင်အင်မတန်တိကျလွန်တာမို့လို့အင်အားကြီးဆုံးလက်နက်ဖြစ်နေပါတယ်။အဲ့ဒါတွေအပြင်အဓိကအရေးကြီးဆုံးအချက်တစ်ခုကတော့Laserတွေကအင်မတန်ဈေးသက်သာတာပါပဲ။ Israel ရဲ့ Iron Drone ဒါမှမဟုတ် American ရဲ့ GMT ပဲချင်းတုံးဖြတ် system လိုမျိုးခုခံကာကွယ်ရေးစနစ်တွေကဈေးပိုကြီးတဲ့အပြင်Laser လက်နက်ရဲ့စွမ်းဆောင်ရည်လောက်မတိကျပါဘူး။ Drone နဲ့ပတ်သက်တဲ့လက်နက်တွေကချွေးမှုပြဿနာတွေရှိတာမလို့အနာဂတ်မှာချင်းချမှုတွေကြုံတွေ့ရပွဲရှိပါတယ်။အကျဉ်းချုပ်လိုက်ရင်တော့ဈေးလဲပိုတက်တာပြီးအတုံးပြရတိကျတဲ့Laserလက်နက်တွေကပုံမိုတွင်ကျလာပါတယ်။ကလေးရင်ဖြတ်ပဲချင်းတုံးကြီးတွေအတွက်ဒေါ်လာရှာကနန်းကနေထောင်ကနန်းပြီးတော့တောင်းကနန်းထိကုန်ကြနိုင်ပါတယ်။ Laserလက်နက်တွေအတွက်တော့ဒေါ်လာအနည်းငယ်လောက်ပဲကုန်မှာဖြစ်ပြီး Power Generator တစ်ခုထောက်ပံ့ပေးရုံနဲ့စွမ်းရည်အတွက်ပူစရာမလိုတော့ပါဘူး။ဒါပေမဲ့Laserတွေလက်နက်တွေကပြီးခဲ့တဲ့10နှစ်ကျော်လောက်တုန်းကတိတ်မတွင်ကျဲသေးတာမလို့စနစ်အသစ်တွေလို့ဖြစ်နေခဲ့ပါတယ်။ဘာပဲဖြစ်ဖြစ်Laserလက်နက်တွေအနေနဲ့လေထုထဲမှာသတ်မှတ်ထားတဲ့အများဆုံးအကွာဝေးထိရောက်ရှိနိုင်ပြီးတိကျတဲ့ဖြည့်ဆည်းနိုင်စွမ်းရှိတာကိုတော့မြင်လို့မရပါဘူး။အချက်လက်ရအာကာသထဲမှာလေထုမရှိတာမလို့အဲ့ဒီLaserတွေကိုအာကာသအခြေစိုက်စခန်းရဲ့လက်နက်ဖြစ်နေသုံးစွဲလို့ရပါတယ်။အဲ့ဒီအပြင်Laserတွေကကျူးတဲ့သိသိလုံးနဲ့အရာဝတ္ထုတွေကိုတော့မှလောင်ကျွမ်းစေနိုင်ပြီးစစ်စင်ရေးကိုစက္ကန့်ပိုင်းအတွင်းပြင်ဆင်ပစ်ခတ်နိုင်တာမလို့အချိန်ကျဉ်းကြာမှုနဲ့ပတ်သက်ပြီးစိုးရိမ်စရာလည်းမလိုပါဘူး။ Laserလက်နက်ရဲ့ဖြစ်စည်းနိုင်စွမ်းကိုရှုံ့ကြည့်ရသလိုသူရဲ့အရှိန်နှုန်းကလည်းအမခံပါပဲ။ Laserလက်နက်တွေကိုစစ်စင်ရေးဆိုင်ရာနယ်ပယ်တွေမှာတွင်တွင်ကျဲကျဲအသုံးမပြုရသေးပေမဲ့လည်းLaserအဆက်မြင့်တမှုတွေကိုဆက်လက်ပြီးတော့စမ်းသပ်နေကြပါတယ်။နောက်ဆုံးမှာတော့ Laser လက်နက်တွေအနေနဲ့စွမ်းရည်ကြီးမားတဲ့လျှက်စစ် generator ကြီးတွေဒါမှမဟုတ်လေ solid state cooling system လို့ဓာတုလောင်စာတွေကိုလိုအပ်မှန်းသိရှိခဲ့ပါတယ်။ဖြစ်စည်းနိုင်စွမ်းအပြင်ပြင်းထန်တဲ့ Laser လက်နက်တွေထုတ်လုပ်ဖို့အတွက်ဒီကန့်သက်ချက်တွေကိုအသေးစိတ်လှုပ်ဆောင်ရပါတယ်။ဒါပေမဲ့လက်တလောနည်းပညာအဆင့်တန်းမြင့်မားလာတာကြောင့်ပါဝါထောက်ပံ့ရေးရွှေစားတွေကိုအလို့ရှိသလိုတည်ဆောက်နိုင်ပါတယ်။ cooling system တိုင်းတာမှုလို့နည်းပညာတွေနဲ့ဥပဒေကိုတင်းတင်းကျပ်ကျပ်သတ်မှတ်ထားပြီးတော့လက်နက်ထုတ်လုပ်ရေးလုပ်ငန်းစဉ်တွေမှာLaser လက်နက်ထုတ်လုပ်ရေးကိုUN အစည်းအဝေးပွဲရဲ့တစ်စိတ်တစ်ပိုင်းအဖြစ်1995ဥပဒေပြဋ္ဌာန်းချက်တစ်ခုသတ်မှတ်ပေးခဲ့ပါတယ်။အဆိုပါLaserလက်နက်နည်းတွေကိုတော့အစစ်မြစ်နည်းပညာတွေနဲ့ထည့်သွင်းတည်ဆောက်ခဲ့တာဖြစ်ပါတယ်။
လက်ရှိမှာတော့လေဆာလက်နက်ထုတ်လုပ်ရေးတွေကိုပုံမှုတူးချက်လာပြီးတင်မိုရောင်းချတာမျိုးထိကိုလှုပ်ဆောင်လာပါတယ်။ကောလာဟာလာသတင်းတွေရဆိုရင်တော့တရုတ်ရဲ့တင်ကားတွေမှာတော့လေဆာလက်နက်တွေကိုတက်ဆင်ပေးရလို့ကြားသိရပါတယ်။ရှောင်းကြည်ရန်သုံးလေဆာလက်နက်တွေကလူမပါပဲအဝေးကနေထိန်းချုပ်လို့ရတဲ့လက်နက်အမျိုးအစားဖြစ်ပါတယ်။လက်ရှိမှာတော့တင်ကားလိုအရာတွေမှာလေဆာလက်နက်တက်ဆင်တာကိုတင်းတင်းကြပ်ကြပ်မတားမြစ်ပဲတိုက်ခိုက်ရေးသုံးသင်္ဘောနဲ့လေယာဉ်လိုရှင်တွေကိုပါအဆိုပါလေဆာကဖြစ်စည်းနိုင်စွမ်းရှိပါတယ်။ဒါပေမဲ့လေဆာတွေကို drone နဲ့ရှမ်းသူတုံးကြီးလိုအရာတွေကိုတားဆီးဖို့အတွက်ခုခံကာကွယ်လက်နက်အဖြစ်နဲ့အထက်ကဒီဇိုင်းဆွဲပါတယ်။အဲ့ဒီအပြင်ပထမဆုံးလေဆာလက်နက်ကိုတက်ခါရေးစုံထဲမှာစတင်အသုံးပြုခဲ့ပြီးပါပြီ။ဆိုဖန်ဗီလေဆာရဲ့စောင့်ကြည့် system ကို American စစ်တပ်အတွက်ထုတ်လုပ်ပေးပြီးတော့ Afghanistan နဲ့ Iraq ကတိုက်ပွဲစုံတွေမှာလက်တွေ့အသုံးချနေပါတယ်။မီတာ300ကျော်ကိုရောက်ရှိတဲ့လေဆာလက်နက်တွေတက်ဆင်ပေးထားပြီးသိစေတဲ့ပောက်ကွဲမှုတွေဖြစ်စေနိုင်တဲ့ C4 လက်နက်တွေလည်းပါဝင်ပါတယ်။စစ်စင်ရေးတွေမှာသုံးလာတဲ့နောက်ထပ်လေဆာလက်နက်တစ်ခုကတော့ AN Squad 3 လေဆာလက်နက် system ဖြစ်ပြီးတော့33 kW အားရှိတဲ့ solar state လေဆာလည်းဖြစ်ပါတယ်။ဆိုပါလက်နက်ကိုတော့ USS Pons သင်္ဘောပေါ်မှာလက်တွေ့ဆန်းသက်ခဲ့ပြီးရှေ့တပ်အနေနဲ့ဆိုပါလက်နက်ကိုတက်ခါရေးသင်္ဘောတွေမှာတက်ဆင်ဖို့စီစဉ်နေကြပါတယ်။ရှေ့တပ်ရင်းတွေမှာလေဆာလက်နက်ကိုအထက်ကသုံးဆွဲလာပွဲရှိပြီးတော့လေဆာတွေအတွက် electronic system တွေကိုလည်းသင်္ဘောပေါ်မှာအသုံးပြုရတာပို့ပြီးတော့လွယ်ကူပါတယ်။အဲ့ဒီအပြင်ရှေ့တပ်သင်္ဘောတွေအနေနဲ့ညံနှုံးမြင့်သင်္ဘောဖြတ်တုံးကြီးတွေကိုတားဆီးဖို့အတွက်ခုခံကာကွယ်လက်နက်တွေပို့လိုအပ်ပါတယ်။ဥပမာ Brahmos cruise တုံးကြီးလိုရှာတွေပေါ့နော်။တခြားသောလေဆာလက်နက် system တွေကတော့ထုတ်လုပ်ရေးပိုင်းမှာကြာရှုံးမှုတွေရှိနေစေဖြစ်ပြီးတော့အဲ့ဒီ system တွေကတစ်ခုကဒေါ်လာဘီလီယံနဲ့ချီကုန်ကျခဲ့တဲ့ airborne laser system ပါပဲ။ဓာတု3လောက်စာအမျိုးအစားလေဆာကို Boeing 747 Jumbo ဂျက်လေယာဉ်မှာတက်ဆင်ပေးခဲ့တာဖြစ်ပြီး YEL-1 ဖြစ်နဲ့ပြန်လည်ဖန်တီးခဲ့ပါတယ်။တင်ခဲ့တဲ့ခြေအခမ်းလေဆာလက်နက်လေးကအဆိုပါအရာမှာလက်နက်ကြီးကိုကူညီထောက်ပံ့ပြီး3စက္ကန့်ကနေ5စက္ကန့်အတွင်းမှာအကြိမ်20ကနေ40အထိဆက်တိုက်ပစ်ခတ်နိုင်ပါတယ်။2010ခုနှစ်ကစမ်းသပ်မှုအတွင်းပဲထင်းတုံးကြီးတွေကိုအောင်မြင်တဲ့ဖြစ်စည်းနိုင်ခဲ့ပေမဲ့လေတပ်အနေနဲ့ဒီ program ကိုဖျက်သိမ်းခဲ့ပါတယ်။တာဘူကျက်လျင်အနေနဲ့ပြန်တန်းနေစဉ်အတွင်းထုံးချပြုလုပ်ဖို့ဆိုရင်ပင်မလေကြောင်းလိုင်းနဲ့နိကက်ကပြန်တန်းရမှာမဟုတ်လို့ပါပဲ။ American လေတပ်အနေနဲ့ Lockheed Martin ကတက်ခါရေးသုံး lens လက်နက်တွေကိုလည်းလက်ခံရရှိထားပြီးတော့စူပါတိုက်လေယာဉ်မှာတော့လေယာဉ်ဖြတ်တုံးချတွေကိုတော့မှတက်ဆင်ပေးထားပါတယ်။ Telegraphy ရဲ့ပြောကြားချက်ရတော့ lens လက်နက်ကအင်မတန်အရွယ်အစားသိငယ်ပြီးတော့ပေါ်ပါတဲ့လေဆာလက်နက်တစ်ခုဖြစ်တယ်လို့သိရပါတယ်။ Lockheed Martin အနေနဲ့လေယာဉ်တွေမှာအရှိသွေးမြင့်လေဆာလက်နက်တွေကိုတူးချက်တက်ဆင်မှုပြင်ဆင်နေပြီးနောက်ပိုင်းစစ်စင်တွေမှာလည်းလေဆာလက်နက်ဆွဲဆောင်ရည်တွေကိုမြင်တွေ့ရနိုင်ပါတယ်။မှတ်တမ်းတွေရဆိုရင်တော့အဆိုပါလေဆာလက်နက်က100 kW ပြင်းအားပိုများပြီး Lockheed Martin အနေနဲ့အဆိုပါလက်နက်ကိုတိုက်လေယာဉ် F-16 မှာတက်နိုင်ဖို့ကြိုးစားနေပါတယ်။အနေအပြင်းတဲ့အခြေအနေမှာတော့ဆိုပါလက်နက်ကတိုက်လေယာဉ်ကိုခုခံကာကွယ်ပေးမှာပါ။တက်ခါရေးသုံးရှင်တွေကိုနောက်ွယ်ကနေကာကွယ်ဖို့အတွက်အဲ့ဒီ system ကိုအဆင့်မြင့်ဖို့ကြိုးစားနေပြီးဒီကရွေချက်ကတော့လေဆာလက်နက်ကိုတိုက်လေယာဉ်နဲ့မိတ်ဆက်ပေးဖို့ပါပဲအနာဂတ်စစ်ပွဲတွေမှာဆွဲဆောင်မြင်မာတဲ့ဘယ်လိုလက်နက် system တွေထွက်ပေါ်လာမယ်လို့ထင်ပါတယ်လေဟုတ်ကဲ့ပါရှင်ဒီကနေ့အတွက်တင်ဆက်မှုလေးကတော့ဒီလောက်ပါပဲเนาะနောက်ဆက်အပေးရအတွက်ကျေးဇူးထူးပဲတင်ရှိပါရရှင်